အားလုံးမင်္ဂလာပါကျွန်တော်ဖိရှားကနေအားလုံးကိုပြန်လဲကြိုးဆိုလိုက်ပါနော်ကဲဒီနေ့မှတော့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုလေးကတော့နော်မနေ့ပိုင်းသတင်းတွေနဲ့နေ့ရက်ပိုင်းသတင်းတွေကိုပေါင်းဆက်ပြီးတော့ကျွန်တော်တို့ကြည့်ရမှာဖြစ်ဖြစ်နော်ကဲပါတယ်သတင်းထူးလေးတွေပါမလဲဆိုတော့ကျွန်တော်တို့အဆုံးထိလိုက်ပါကြည့်ရှုလိုက်ကြရအောင်နော်အမေရိကန်နိုင်ငံသားဝင်ကြီးဌာနအတိုင်ပင်ခံပုဂ္ဂိုလ်တွမ်ဆူလီဗန်နဲ့အမျိုးသားညီညွတ်ရေးဆိုရယာယီသမ္မတဒူဝါလက်ရှိလာအပါအဝင်တော်လဲအင်အားစုတွေနဲ့တွေ့ဆုံဆွေးနွေးရမှာအကူအညီတွေကိုပုံမတိုးမြင်ပေးမယ်လို့အမေရိကန်ကကတိပြုပြောဆိုလိုက်ပါတယ်။အဲ့ဒီဆွေးနွေးပွဲကိုအမျိုးသားညီညွတ်ရေးဆိုရယာယီသမ္မတဒူဝါလက်ရှိလာမြန်မာနိုင်ငံဒီမိုကရေစီလှုပ်ရှားမှုနဲ့တော်လဲအဖွဲ့အစည်းတွေရဲ့ဦးဆောင်အဖွဲ့ဝင်တွေဟာအမေရိကန်နိုင်ငံသားဝင်ကြီးဌာနအတိုင်ပင်ခံပုဂ္ဂိုလ်နဲ့ USAID Assistant စီမံခန့်ခွဲသူတို့တက်ရောက်ခဲ့လို့လည်းသိရပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကပြည်သူတွေကိုကူညီပေးပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပုံမကောင်းမွန်လာစေဖို့နဲ့ဓာတ်ရပံ့ပိုးကူညီမှုတွေတိုးမြှင့်ပေးဖို့ဂရုကိုပြုမှုအတွက်အမေရိကန်ပြည်ထောင်စုကိုကျေးဇူးတင်ကြောင်းပြန်လဲပြောဆိုခဲ့လို့လည်းသိရပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့အဲ့ဒီမြန်မာခေါင်းဆောင်တွေအဖွဲ့တွေရဲ့မြန်မာနိုင်ငံမှာမြန်မာပြည်သူလူထုတွေရဲ့လူဝင်ဆန္ဒနဲ့အညီအရက်သားအစိုးရတဲ့အပြည့်အဝပြောင်းလဲရေးကိုဥတည်ပြီးခိုင်မာဖွင့်ပြိုးတိုးတက်အောင်ဓာတ်ရိုက်ကူညီမှာဖြစ်တယ်လို့လူသားချင်းစာနာမှုအကူအညီနဲ့မရှိမဖြစ်လိုအပ်တဲ့လူမှုဝန်ဆောင်မှုလုပ်ငန်းတွေကိုဒီအဖွဲ့အစည်းတွေကတညီတညွတ်တည်းဆောင်ရွက်နေကြတာကိုလည်းဆက်လက်ပံ့ပိုးမှာဖြစ်တယ်လို့လည်းဂရုပြုခဲ့ပါတယ်။မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခတွေအတွင်းလူမဆန်ရက်ဆက်မှုတွေနဲ့လူအခွင့်ရေးချိုးဖောက်မှုကျူးလွန်တဲ့မြေသည့်အဖွဲ့အစည်းကိုမဆိုတောင်းဝန်ခံမှုရှိစေတဲ့အတွက်အမေရိကန်ပြည်ထောင်စုကဆက်လက်ကြိုးပမ်းသွားမယ်လို့အတိုင်ပင်ခံကပြောပါရယ်။ဒါအပြင်မြန်မာနိုင်ငံမှာငြိမ်းချမ်းရေးနဲ့ဒီမိုကရေစီထွန်းကားရေးပဋိပက္ခအဆုံးသတ်ရေးအတွက်မြန်မာနိုင်ငံဆိုင်ရာကုလအထူးကိုယ်စားလှယ်နဲ့အာဆီယံအပါအဝင်နိုင်ငံတကာအသိုက်အဝန်းနဲ့လက်တွဲကြိုးပမ်းကြဖို့အတွက်လည်းအမေရိကန်နိုင်ငံသားဌာနအထူးအတိုင်ပင်ခံပုဂ္ဂိုလ်နဲ့မြန်မာကိုယ်စားလှယ်တွေကအခိုင်အမာဂရုပြုခဲ့ကြတယ်လို့လည်းသိရပါရယ်ရှင်။ဆက်လက်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာအာဏာရှင်အစိုးရကိုဆယ်စုနှစ်ကျော်မဆုံးမနစ်တောင်းဆိုတိုက်ပွဲဝင်ခဲ့ကဝန်ကြီးချုပ်ရှိတ်ဟာစီနာအာဏာဆွံ့လို့ရတဲ့အထိအောင်မြင်မှုရရှိခြင်းအတွက်ထပ်တူဂုဏ်ယူဝမ်းမြောက်တယ်လို့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီတော်လဲအင်အားစုတွေနဲ့အရက်ဖွဲ့အဖွဲ့အစည်းတွေကတဝန်လွှာပေးပို့လိုက်ပါတယ်။ဒါအပြင်အကျန်းဖက်ဖိနှိပ်တပ်ဖြတ်ခံခဲ့ရတဲ့ကျောင်းသားလူငယ်တွေနဲ့ပြည်သူ900ကျော်အတွက်လည်းမြမနွေဦးတော်လန်ရေးမှာအသက်ခံတာနဲ့အိုးအိမ်တွေကိုစွန့်လို့ပေးဆက်သွားကြသူတွေနဲ့ထပ်တူကာရထာအလေးပြုအပ်တယ်လို့လည်းဆိုထားပါတယ်။အကျန်းဖက်ဖိနှိပ်မှုဖြစ်ရတဲ့အတွက်တရားမျှတမှုပြန်လည်ရရှိစေဖို့ဆောင်ရွက်ကြမဲ့လှုပ်ရှားမှုတွေမှာအောင်မြင်မှုဆက်လက်ရရှိရေးဆန္ဒပြုကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဘင်္ဂလားဒေ့ရှ်မှာလက်ရှိဂျားပြတ်အစိုးရဖြင့်တာဝန်ယူသွားမဲ့ငြိမ်းချမ်းနိုဘယ်ဆုရှင်ဒေါက်တာမိုဟာမက်ယူနိုဦးဆောင်တဲ့ဂျားပြတ်အစိုးရအနေနဲ့လည်းမြန်မာနိုင်ငံအမျိုးသားညီညွတ်ရေးအစိုးရနဲ့တကွာမဟာမိတ်တိုင်းရင်းသားလူမျိုးစုတော်လှန်အင်အားစုတွေရဲ့ဒီမိုကရေစီနဲ့လူ့ခွင့်လှုပ်ရှားမှုတွေကိုပူပေါင်းပံ့ပိုးကြဖို့တဝန်လာထဲမှာလည်းဖော်ပြထားပါတယ်ရှင်။ပဲခူးတန်တဲ့တပောက်ကိုတန်းဆက်ပေးကြပါရယ်။ပဲခူးတန်ပေါက်ခေါင်းမြို့နယ်တလမဲရွာနယ်ရွှေကူရွာကပြည်သူအုပ်ကိုအကြမ်းဖက်စစ်တပ်ကဖမ်းဆီးတပ်ဖြတ်ခဲ့ပြီး PDF တပ်ဖွဲ့ဝင်တွေလိုဆွတ်ဆွဲကရုပ်လောင်းတွေကိုစွန့်ပစ်ခဲ့တယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်ပြည်တွေကိုပြောပြပါရယ်။ဩဂတ်စ13ရက်နေ့ကပေါက်ခေါင်းမြို့နယ်တွင်ဆိုင်ကယ်လိုင်စင်ကိုအကြောင်းပြကမတရားဖမ်းဆီးခံထားတဲ့ပေါက်ခေါင်းမြို့နယ်ကျုပ်ပင်ဝိုင်းအုပ်စုတလမဲရွာနယ်ရွှေကူရွာကပြည်သူအုပ်ကိုအကြမ်းဖက်တပ်သားတွေက PDF တပ်ဖွဲ့ဝင်တွေလို့ဆွဆွဲကတက်ပြတ်ခဲ့ပြီးရုပ်လောင်းတွေကိုစွပစ်ခဲ့တာလည်းဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ကဖမ်းဆီးတက်ပြတ်ခဲ့သူတို့မှာဒလမဲရွာကကိုနေသူလိုင်ခေါ်ကိုအောင်ရွှေနဲ့ရွှေကူရွာကအမည်မသိပြည်သူတို့ဖြစ်တယ်လို့ဒေသနေပြည်သူတွေကပြောပါတယ်ရှင်။မန္တလေးတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါရစေ။မန္တလေးတိုင်းငဇုံမြို့နယ်မြို့သားစစ်မှုဇုံမှာအထိုင်ချတပ်ဆွဲထားတဲ့အထိုင်စခန်းကိုဝင်ရောက်တိုက်ခတ်ခဲ့မှုမှာစစ်သား10ဦးထက်မနည်းဟာသေဆုံးခဲ့လို့ငဇုံမြို့နယ်ပကဖဘန်နာရှာဖွေတောင်ဝန်ခံကိုဟရူနာဂါဂျီမာကပြပြပါရစေ။ဩဂတ်စ16ရက်နေ့မနေ့ပိုင်းအချိန်မှာငဇုံမြို့နယ်မြို့သားစစ်မှုဇုံကအင်အား30ခန့်အထိုင်ချတပ်ဆွဲထားတယ်။အကြမ်းဖက်စစ်ကောင်စီတပ်စခန်းကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေပူးပေါင်းပြီးဝင်ရောက်တိုက်ခတ်ခဲ့ရမှာအကြမ်းဖက်စစ်သား10ဦးထက်မနည်းဟာသေဆုံးသွားခဲ့တာဖြစ်ပြီးအများပြားလဲဒဏ်ရရှိခဲ့လို့သိရပါတယ်။ဒီတိုက်ခတ်မှုကိုငဇုံမြို့နယ်ပကဖစင်ကိုင်မြို့နယ်ပကဖမြင်းကြံ35ပျောက်ကြားတပ်ဖွဲ့ဘိုစားပျောက်ကြားတပ်ဖွဲ့မြင်းကြံနဲ့ပြည်ချစ်သားပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကအထူးခံရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်ရှင်။
ဆက်လက်ပြီးတော့မန္တလေးတိုင်းနထောကြီးမြို့နယ်ဒဇိုးရွာကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်တမိုင်းဝင်ရှေးအောင်ဇေဒီနဆူဟာထိခိုက်ပျက်စီးခဲ့လို့ဒေသတွင်းသတင်းမြစ်တွေကပြပြပါရတယ်။ဩဂတ်စ15ရက်ည8နာရီကျော်လောက်မှာမြင်းကြံမြို့မှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ရဲ့တပ်မ69လောက်ခန့်ခမာယာ15တပ်ရင်းကသူဇိုးကျေးရွာကိုဒဇိုးကျေးရွာအတွင်းကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့ရမှာအင်းဝမိဖုရားကြီးတိထားကိုးကွယ်ခဲ့တဲ့တမိုင်းဝင်လှန့်ရှည်စီတော်နဲ့ရွှေစင်ပွင့်ဖရားတွင်ဇေဒီငယ်တွေထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါဗျ။မြင်းကြံခရိုင်အထူးစစ်စီမြင်းကြံ District Special Operation MDSO စတင်ခဲ့တဲ့ဩဂတ်စ10ရက်နေ့နောက်ပိုင်းကနေစတင်ပြီးနထိုးကြီးတောင်သာမြို့နယ်တွေဘက်ကိုခမရ15တပ်ကလက်လက်ကြီးတွေနေစဉ်ပစ်ခတ်နေရလဲဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးချင်တဲ့တဲ့တစ်ပုဒ်ကတော့ပြည်တွင်းစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကို16,000အထိပြန်လည်မြင့်တက်လာသလိုအခောက်ရွှေတစ်ကျပ်သားကိုလည်း83,000ကျပ်အထိဈေးပြန်လည်မြင့်တက်လာတယ်လို့ဈေးကွက်အတွင်းကနေစုံစမ်းသိရှိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကအမေရိကန်ဒေါ်လာကိုငွေကျပ်9,000ကျော်အထိထိုးတက်ခဲ့တဲ့ငွေလဲနှုန်းဟာဩဂတ်လ15ရက်နေ့မှာတော့အလိုအမင်းကျဆင်းလာခဲ့ပြီးအမေရိကန်ဒေါ်လာကို9,500ကျပ်ဝန်းကျင်နဲ့ဈေးပိတ်ခဲ့လို့လည်းသိရပါတယ်။ဒါပေမဲ့မနေ့ကတော့အမေရိကန်ဒေါ်လာဈေးနှုန်းတွေပြန်လည်မြင့်တက်လာခဲ့ပြီးအမေရိကန်ဒေါ်လာကို16,000အထိဈေးနှုန်းပြန်လည်မြင့်တက်လာတာဖြစ်တယ်လို့လည်းသိရပါဗျ။စစ်ကောင်စီကမြန်မာငွေတန်ဖိုးကျဆင်းနေတာကိုထိန်းဖို့အတွက်လှုံ့ဆော်ပေးမယ်လဲ။ဈေးကွက်ကဒေါ်လာအင်ဂျက်ရှင်လုတ်တာမျိုးဖြစ်တာကြောင့်ခဏအကျပြပြီးဈေးတက်ရင်လည်းတဟုန်တိုးဈေးပြန်တက်လာတယ်လို့ရမဲစီစီယံကလုံမှုဆောင်စီဝိုင်းသမားတူကပြပြပါဗျ။ရမဲစီစီယံအတွင်းမှာလည်းဒေါ်လာတန်ဖိုးမတည်ငြိမ်မှုနဲ့ငွေလဲနှုန်းအကြီးအကျယ်လှုပ်ခတ်နေတဲ့အတွက်စီဝိုင်းလက်ပတ်ရန်ခက်ခဲနေတဲ့အခြေအနေတွေဖြစ်ပေါ်နေတယ်လို့လည်းဆိုပါဗျ။အဲဒါကြောင့်နိုင်ငံသားငွေ3ငွေနဲ့ဆက်လင်းပြီးငွေကြေးစီးဆင်းမှုလုပ်ငန်းလက်ပတ်မှုကိုဖြစ်ပေါ်စေမယ်။လုပ်ငန်းစဉ်တွေနဲ့ဖြစ်တဲ့ငွေလဲနှုန်းဖြစ်ပေါ်ရေးစီစဉ်ဆောင်ရွက်ပေးဖို့စစ်ကောင်စီကိုတင်ပြထားရလို့လည်းသိရပါဗျ။ငွေလဲဈေးနှုန်းအတက်ကြမြန်ပြီးဈေးနှုန်းမတည်ငြိမ်ရင်ဘာစီးဝိုင်းမှလုပ်လို့မရတဲ့အတွက်အတက်ဈေးမှပဲဖြစ်ဖြစ်အကျဈေးမှပဲဖြစ်ဖြစ်ငိန်နေလိုက်ရင်စီးဝိုင်းလုံဆောင်လို့ရတယ်လို့ရန်ကုန်ကဆေးနဲ့ဆေးဝါးပစ္စည်းတင်းသွင်းရောင်းဝယ်သူတို့ကရှင်းပြပါဗျ။ဒါအပြင်ရွှေဈေးနှုန်းမှလည်းမင်းလင်းရွှေတစ်ကျပ်သားကိုငွေကျပ်83သိန်းဝန်းကျင်ပြီးဈေးနှုန်းပြန်လည်မြင့်တက်လာခဲ့ပြီးအရောင်းဝယ်တွေရပ်တန့်နေတယ်လို့ဈေးကွက်အတွင်းကစုံစမ်းသိရှိရပါတယ်ရှင်။မန္တလေးတိုင်းဒရုမြို့နယ်နဲ့မကွေးတိုင်း6မြို့နယ်တို့မှာအချမ်းဖက်စစ်ကောင်စီတပ်ကလူငယ်အယောက်200ကျော်ကိုစစ်မှုထမ်းမှုအတွက်ဆိုပြီးလူတွေရှေ့မှာတဲ့ပေါ်ပေါ်ထင်ထင်ပဲအတင်းအဓမ္မပေါ်တာဆွဲဖမ်းဆီးသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဩဂုတ်လ16ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲမန္တလေးတိုင်းဒရုမြို့နယ်ကမြို့သားမြို့ပတ်အထွတ်မကြီးတော့ကျေးရွာထိပ်မှာလူငယ်တွေနဲ့မြို့သားတွေကိုအချမ်းဖက်စစ်ကောင်စီတပ်သားတွေရဲတွေနဲ့လှဝကတွေပါပါတဲ့အဖွဲ့တွေကပေါ်ပေါ်ထင်ထင်ကြီးကိုလူတွေအရှိမတင်စစ်မှုထမ်းဖို့ဆိုပြီးအတင်းအကျပ်ပေါ်တာဆွဲဖမ်းဆီးတော့ရမှာတိတိချင်းမိသားစုတွေကလိုက်ထုတ်တာတော့ပြန်လွတ်ပေးလို့မရဘူးစစ်မှုထမ်းဖို့တင်နဲ့တက်ရမယ်ဆိုပြီးတော့ပေါ်တင်ပြောပြီးဖမ်းသွားတာဖြစ်တယ်လို့လူငယ်အယောက်ပေါင်း150ဝင်းကျင်လောက်ပါသွားပြီလို့ဖမ်းဆီးခံရတဲ့လူငယ်တအုပ်ရဲ့မိသားစုတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်အလားတူမကွေးတိုင်း6မြို့နယ်ကဂွေးကြိုချေးရွာအရှိတ်ကျောက်ပတောင်းမြို့အသွားလမ်းမှာလေအချမ်းပစကောင်စီတက်တဲ့ရဲတွေကလူငယ်တွေနဲ့အမျိုးသားတွေကိုဆိုင်ကနေဒက်စီတော်ဝဲတဲ့သူဖြစ်ဖြစ်ဈေးတော်ဝဲတဲ့သူဖြစ်ဖြစ်အကုန်တားပြီးစစ်မှုထမ်းမှုဆိုပြီးတော့ပေါ်တာဆွဲဖမ်းဆီးသွားတယ်လို့အဲ့ဒီမှာလေလူငယ်အယောက်90လောက်ပါသွားပြီလို့ဒေသခံပြည်သူတို့ကပြောထားပါသေးတယ်လက်ရှိမှာအကြံဖက်စကောင်စီတက်ကသူတို့အတွက်စစ်သားတစ်တွေရှာလို့မရတော့တာကြောင့်စစ်မှုထမ်းကိစ္စကိုအကြောင်းပြပြီးလူငယ်တွေနဲ့မျိုးသားတွေကိုမြို့ပေါ်ရက်ကွက်တွေမှာပါပေါ်တာဆွဲဖမ်းဆီးတာတွေခက်စိတ်စိတ်လုပ်နေတယ်လို့သိရပါတယ်ခင်ဗျတဖက်မှာတော့မြန်မာနိုင်ငံအခြေအနေကတရုတ်နိုင်ငံအတွက်စိတ်ပူပန်စရာဖြစ်နေပြီလို့တရုတ်နိုင်ငံသားဝင်ကြီးဝမ်ယီကပြောဆိုလိုက်ပြန်ပါတယ်။ထိုင်းနိုင်ငံချင်းမိုင်မြို့မှာဩဂုတ်လ16ရက်နေ့ဖြစ်တဲ့မနေ့ကပြုလုပ်သွားတဲ့တရုတ်လာအိုမြန်မာထိုင်းလေးနိုင်ငံကနိုင်ငံသားဝင်ကြီးတွေနဲ့အလွတ်တဘောတွေ့ဆုံဆွေးနွေးပွဲမှာတရုတ်နိုင်ငံသားဝင်ကြီးဝမ်ယီကပြောသွားတာပါ။သူပြောသွားတဲ့အချက်ထဲမှာလက်ရှိမြန်မာနိုင်ငံအခြေအနေဟာတရုတ်နိုင်ငံအတွက်စိတ်ပူပန်ရတဲ့အခြေအနေဖြစ်နေတဲ့အကြောင်းအပြင်မြန်မာရေးနဲ့ပတ်သက်ပြီး C3C ဆိုတဲ့အချက်၃ချက်ကိုလည်းထည့်သွင်းပြောဆိုသွားတယ်လို့အဲ့ဒီစီတုံးကိုခိုင်မာစွာထိမ့်သိမ့်ဖို့ ਨੇ အဲ့ဒါတွေကမြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်လို့မရတဲ့အကြောင်းအာဆီယံမိသားစုရဲ့လမ်းကြောင်းကနေကင်းကွာလို့မရတဲ့အကြောင်း ਨੇ ပြင်ပအင်အားစုတွေထင်သလိုဝင်ရောက်စွပ်ပတ်တာကိုလုံးဝခွင့်ပြုလို့မရဘူးဆိုတဲ့အကြောင်းတွေကိုတရုတ်နိုင်ငံသားဝင်ကြီးဝမ်ယီကပြောသွားတယ်လို့သိရပါတယ်။ဒါအပြင်လက်ရှိမြန်မာနိုင်ငံကအခြေအနေတွေကိုတွေးဆဆွေးနွေးမှုနဲ့ပြည်တွင်းမှာပြန်လည်တင့်မြင့်မှုတွေလုပ်ဖို့အားပေးထောက်ခံတယ်ဆိုတဲ့အကြောင်းတွေအာဆီယံရဲ့မြန်မာရေးနဲ့ပတ်သက်ပြီးမူဝါဒဆိုင်ရာကိစ္စရပ်တွေနဲ့ဝိုင်းဝန်းဖြည့်ရှင်းကြဖို့ကိစ္စရက်တွေအပါအဝင်လူသားချင်းစာနာမှုအကူအညီပေးရေးကိစ္စရက်တွေနဲ့
တရုတ်မြန်မာနယ်စပ်တစ်လျှောက်တည်ငြိမ်မှုအပြင်မြန်မာနိုင်ငံမှာရှိတဲ့တရုတ်အကျိုးစီးပွားတွေကိုအကာအကွယ်ပေးဖို့ကိစ္စရက်တွေပါတရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးကအဲ့ဒီထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်သွားတဲ့တရုတ်လာအိုမြန်မာထိုင်းလေးနိုင်ငံအစည်းအဝေးမှာထည့်သွင်းပြောဆိုသွားတယ်လို့သိရပါတယ်ခင်ဗျဒီတခါရန်ကုန်မြို့မှာတော့လိုင်းတရံအမှတ်20ရက်ကွက်အုပ်ချုပ်ရေးမှူးတန့်စင်ဆိုတဲ့သူကိုအကြံဖက်စစ်ကောင်စီတပ်ကစစ်ပြေးမှုနဲ့လာရောက်ဖမ်းဆီးတဲ့အချိန်ပြစ်ခတ်မှုပါဖြစ်ပြီးအုပ်ချုပ်ရေးမှူးလဲတနက်တန်းရနဲ့ပတ်သွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တိကိုပြောပါတယ်။အော်ဂိုလာ16ရက်နေ့ဖြစ်တဲ့မနေ့ကမော်လဲပိုင်းမှာပဲလိုင်းတရံမြို့နယ်20ရက်ကွက်တိတ်ပန်လမ်းမှာနေတဲ့စစ်မှုထမ်းဟောင်းအုပ်ချုပ်ရေးမှူးတန့်စင်ဆိုတဲ့သူကိုအကြံဖက်စစ်ကောင်စီတပ်ကစစ်ပြေးဆိုပြီးဝင်ရောက်ဖမ်းဆီးတဲ့အချိန်သူတို့အချင်းချင်းစကားများကြားရင်းနဲ့ပြစ်ခတ်မှုပါဖြစ်ပြီးအောက်ကြီးတန့်စင်ကတနက်ကြီးထိမှန်ဒဏ်ရာရသွားတယ်ဆိုပါလေလက်ရှိမှာတော့အောက်ကြီးတန့်စင်ဆိုတဲ့သူဟာဆေးရုံမှာရောက်နေတယ်လို့လဲကြားထားပြီးအဲ့ဒီအောက်ကြီးကစစ်မှုထမ်းဟောင်းဆိုတော့သူ့ကိုစစ်တပ်ကပေးထားတဲ့6လုံးပြူတနက်လဲရှိပြီးသူတို့စကားများတဲ့အချိန်အောက်ကြီးရဲ့6လုံးပြူတနက်ကကြိမထွက်တဲ့အတွက်အောက်ကြီးသာဒဏ်ရာရသွားတာဖြစ်တယ်လို့လဲဒေသခံပြည်သူတို့ကပြောထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးအကြံဖက်စစ်ကောင်စီဘက်ကသတင်းထုတ်ပြန်ရမှာတော့အဲ့ဒီလန်တရာအမှတ်20ရက်ကွက်ကအုပ်ချုပ်ရေးမှူးတန့်စင်ဆိုတဲ့သူကိုအရက်ဝတ်နဲ့လူ9ဦးကတနက်နေ့ဝင်ရောက်ပစ်ခတ်တာဖြစ်ပြီးလူ3ဦးကအုပ်ကြီးရဲ့ခြေထောက်ကိုကျိုးနဲ့တုတ်တဲ့အချိန်ကားတစ်စီးရောက်လာပြီးတော့ဆေးရုံကိုပို့မယ်ဆိုပြီးခေါ်သွားကြတယ်လို့သတင်းထုတ်ပြန်ထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကတီဘောနဲ့မိုးမိတ်မြို့နယ်တဝိုက်မှာအကြံဖက်စစ်ကောင်စီတပ်နဲ့ DNL မဟာမိတ်ပူးပေါင်းတပ်တွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစေကောင်စီဘက်ကလေကြောင်းကနေအသေးအတန်ဘုံကျဲတိုက်ခိုက်နေတယ်လို့ TNL ကပြောထားပါတယ်။ဩဂုတ16ရက်နေ့ဖြစ်တဲ့မနေ့ကပဲဒီဘောမျိုးကအချက်ဖက်စကောင်စီရဲ့ခက်လက်ရ23တက်စကန်နေရာမှာအချက်ဖက်စကောင်စီတက်နဲ့ TNL မဟာမိတ်ပူးပေါင်းတက်တွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့တဖက်မှာလည်းမိုးမိတ်မျိုးနဲ့ဒက်ကကင်းချောင်းရွာအနီးတစ်ဝိုက်မှာပါတိုက်ပွဲတွေပြင်းထန်နေတယ်ဆိုပါတယ်။အဲဒီလိုတိုက်ပွဲတွေအတွင်းအချက်ဖက်စကောင်စီတက်ကလေကြောင်းကနေအသေးအတန်ဘုံကျဲတိုက်ခိုက်နေတယ်လို့တခြားမဆိုင်တဲ့အယတပြည်သူတွေနေထိုင်ရာကျေးရွာတွေကိုပါလေရင်နဲ့လာပြီးဘုံကျဖြက်စီးဓာတ်တွေလုပ်နေတယ်လို့ TNND ကပြောထားပါတယ်ခင်ဗျဒီတခါရခိုင်ပြည်နယ်ဘက်မှာတော့မောင်တော်မြို့ကနေစစ်ရှောင်လာတဲ့ပြည်သူတွေဂျမ်းမှာဝမ်ပြက်ဝမ်ရှော့ယောဂါဖြစ်ပွားနေပြီးတေဆုံးသူ9ဦးအထိရှိလာတဲ့အတွက်အရေးပေါ်ဆေးဝါးတွေလိုအပ်နေတယ်လို့အရခတ်တက်တော် AA ကဩဂလ16ရက်နေ့ဖြစ်တဲ့မနေ့ကပဲအကူအညီတောင်းခံလိုက်ပါတယ်လက်ရှိအရခတ်တက်တော် AA ဟာမောင်တော်မြို့တိမ့်တိုက်ပွဲကိုဆင်နွှဲနေတဲ့အချိန်တည်းမှာပဲတပတ်ကမောင်တော်မြို့ထဲမှာအကြံဖက်စစ်ကောင်စီတပ်ကပိတ်လောင်ထားတဲ့ပြည်သူတွေကိုအချိန်မီကဲထုတ်ပေးတာတွေပါတပြိုင်တည်းလှုပ်ဆောင်ပေးနေတယ်လို့ဆိုပါတယ်။အဲဒီလိုမောင်တော်မြို့ကနေစစ်ဘေးရှောင်ဖို့ကဲထုတ်ပေးလာတဲ့ပြည်သူအရေအတွက်အယောက်2000ကျော်ရှိလာတဲ့အပြင်လက်ရှိအချိန်ဟာမိုးရသည့်ကာလလည်းဖြစ်တာကြောင့်အဲဒီလိုစစ်ရှောင်လာတဲ့ပြည်သူတွေကြားမှာတချို့ကဝမ်ပြက်ဝမ်ရှော့ယောဂါတွေပါဖြစ်ပွားနေပြီးလက်ရှိမှာအဲဒီယောဂါနဲ့ပြည်သူ9ဦးသေဆုံးသွားရတယ်လို့လည်းအရခတ်တော် AA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။အဲဒီအတွက်လက်ရှိရခိုင်ပြည်နယ်ကစစ်ရှောင်ပြည်သူတွေအတွက်အရေးပေါ်ဆေးဝါးတွေလိုအပ်နေတာကြောင့်အနီးနားချင်းနိုင်ငံတွေနိုင်ငံတကာအဖွဲ့အစည်းတွေသက်ဆိုင်ရာအရက်ဖက်အဖွဲ့အစည်းတွေနဲ့စေတနာဝန်ထမ်းအဖွဲ့တွေအနေနဲ့ဆေးဝါးအကူအညီတွေပေးဖို့အရခတ်တော် AA ကပြည်သူတွေကိုစားအကူအညီတောင်းခံအပ်ပါတယ်လို့ဆိုထားပါတယ်ခင်ဗျ။ကဲဒါလေးတွေကတော့နော်ဩဂတ်လ18ရက်နေ့နဲ့မနက်ခင်းတနင်္လာပေါင်းဆက်ပြီးတော့တင်ဆက်ပေးထားတာလည်းဖြစ်ပါတယ်နော်။ကဲအားလုံးပဲအားရကြမယ်လို့ထင်ပါတယ်။နောက်ဗီဒီယိုကြောင့်ပြန်ဆောင်ကြမယ်နော်။